Nada Kamashi Vanga let the Biba, the Disa Vidila on Najabu. Yanedo, Guadalama and the Jamie of the Awaji, the Benny Bayale, Ludia, no? Hello, Thea on board, take a little to about my pony Pokemon, no? Do Bodamia Swa, but I did one you be now a 8,000 hours of the great dress together, and I live in a shop on it. Could it take a Yaga, said the airport, yeah? No? Sanala did the Malabo, said the Sanala and the town and the book of the Hune. Yama, oh, that's the great dress together on the Chausen and Liguni. Yagun Nadola Zan, no? Koni Yeni, a penny. Nadola Zan Koni Yabuni Yadwin. Do, die and Ines from Yamabi Uchu Yiquebia. Sagain die. Mo Yuamu, Letanya. Yakuda do Breda Lidon, Ledanya Soda, Ku Nanganoga, Dibema Bianca, the Yankin Yakwe. The show must be there to relate Biada, no? Mulakora, Ledanya, Yakumago, the Nikoyan, Yankin Yako, no? Yankin Yama, Yin Chan Yi John Dike. Yaku, John Dike adore twin night, did the Mayunga Bade. We moved to Mayo, no? Piazza, we moved to Mayo. When I moved in the yard, the Dongman. The guy you shout out, let the view Dongman Tadashi. No, Boyiva. Don't we moved the called it. We moved to Mayo, year 29, deep. He jumped at the Awaji Pimio, Brana, Nayaka, Tugamalo, and Dapsima. Brana, Nayaka, sit there, but and that same Gondenia. Who saw you, Moyua Muma, Sadana, a judo, a judo Masong Abula. Sadana, a judo, the new we are was us on your ye, a poegini, the Gua, the Apoegini Magabu, that is a Babula. Then they look the Gigi, the guy you born the guy. Oh, Bula. That we are with us on your ye to Jimmy Mian and the Gua, Lala, the Mia Sirna, Kudu Shim, Badamishin, Dudos, the Abonduga, Do Balido, the Habunya Garibo. Pamado Yoro, Suboninia Zuan, the Gua, Chimpa Azo, Dwada the Mako, Dwada the Masudo, Daga do Breda Gatimamo, send the Jamie out for Pamado, you leave Yoro. No, Dwada the Mako, send the Jamie out. Yarana Loma, Puzo, Buene, Dwepo Azo. Nobody, the Abuedo, Lubabuedo, Bido, or Gologinia, Montpellier. No. Janazoma Budo went at Web every year. Janazoma, the Cabaduca, Brida Benilio, Alo, Swamomia, the Swan Board, the Neka Lubido, the Budo Jabula. Era Budo Becana. Canil Lala, the Mia Brida, the Juga, again Kaji. No. A Gakaji, a lot of Brida, the Kona, the Gayu, Kanamu down the Adale. We moved the Amiado, Miaku, Thimi, or Hojabiba. Damien, do Brida Gio, we moved the call. Amiak Nibandiado, Miajigu, Udi, Binaja, Jinu, Laja, Samaye, no? A two go to him, the Ya Udi, Laja, Ramula. Oh, we go Gija Kamitia Udilada. Tabe me Ponya Gine, she by Pony, see out of the Hoda, Eda the Choman Nabu, a slap Udini, Hallelujah, Livia. Da Dobri that Bibiora Hobabu, Ponya Duya, Joame Sululi. A slap Udida Lemsiula. So Zoga Pony in a shout left by Juju and Lepam and Sietiato. Saka Udi then Guadashida. Ubeka Bukudi Biora di Demo Lo. Uoga Bukudi Soreno, David Amobu, Uoga Juju and Babio Magumatibu. Damien, Tia Udi then to let the Osu, a Sa Udi Dagale. Kona Lepe Wine, Boido, Ekane, Johnny Masikita, Eddie Johnny Udon Johnny Mani, Eddie Fuedia, Wayne, a Sa Udi, Nidaduya, Eddie Gabu, which Jacob Mabu. Losicane Biora. Damina Biora, who? A Sa Udi Alamshula. The Chuga Saga Udi Alamshula. Amiadula Maviola.
ဘာလို့မပြောပဲနေရမလဲနောက်ကစောတော့ကျုံလာနားထောင်နေတာဒါကြောင့်စကားဥတီတဲ့ပုဂ္ဂိုလ်လည်းမရှိဘူးလားရှိပါဗျာတချို့လည်းစကားဥတီတာလည်းမဟုတ်ဘူးအစဥတီတာလည်းမဟုတ်ဘူးနော်အဲ့ဥတီတာကလည်းရှိသေးစောစီရှိသေးအဲ့ကုန်ပြီဗျာအမှားရဲ့ငွေကုန်ကြီးကြခံပြီးတော့အဲ့ဥတီတာလည်းရှိသေးတာပဲဥတီချက်မတူပါလားတူရလားတူပါဗျာအဲ့ဥတီကြတို့ဒီဘဝအပုဂ္ဂိုလ်တွေအိတ်သေးလားအိတ်ပါဗျာဘယ်အိတ်လို့ဖြစ်နေမလို့ဘုန်းကြီးတွေကခဏခဏဟောပြမှာဟုတ်လားကဲနှုတ်ဆက်ပွဲလေးကိုဗျာကျုပ်ကမြင်တာရင်ပြောအောင်ပါအဲ့ဥတီကြတယ်မဟုတ်တချို့ကလည်းအပျော်တမ်းသဘောလောက်ဥတီထားတာမသိဘူးဒါနဲ့ကျုပ်ကပြောရမှာတို့ဗုဒ္ဓဘာသာတော်ဝင်နေဆိုတာမဲ့ဘုနိဗ္ဗာန်ကိုရှင်မြန်စောသွားရဘာလို့ဤလိုဆုတောင်းပါရဲ့ဒါပေမဲ့ကိုရှုတောင်းနေနဲ့ကိုနဲ့ကတော့ဗုဒ္ဓဘာသာတော့ပညာပါဤရှုတောင်းတွေကမတူပါကလားတူပါဗျာဘုန်းကြီးတို့ကတော့ဧကောဓမောနဲ့ဝိမု ക്തി အမြတ်ကိုတရားကိုအဓိကထားဟောတယ်ဒါဒီအဲ့ဒီထိအောင်ရောက်ခြင်းမှရောက်မယ်ဒါကြောင့်တနောကဘုန်းကြီးတလကြာသွားတဲ့နိုင်ငံများမှာကုသိဏယုံဆရာတော်ကလှမ်းပင်လို့အဲ့ဒါဗုဒ္ဓဘာသာမြန်မာကျောင်းမှာတစ်တရားပြည့်ကိုရင်မှာလည်းတရားပြည့်ရှင်းတရားပူတော်ပွဲဒါပြီးတရား15ပါးရှိသွားပါတယ်ဘိက္ခုနီဝယ်တွင်သီလရှင်တွေက7ပါးဉာဏ်ခံပေးရတာက10ပါးအဲ့ဒါသူတို့လူမျိုးပေါင်းစုံလာတာက10ပြည်တောင်လောက်ကလာတယ်ဘုန်းကြီးလည်းခိုင်းတဲ့ဟောတော့ကတွင်းရင်မပြေဘူးကိုလူမျိုးတွေကရှိတော့ရှိပါတယ်ပါတယ်ဘုန်းကြီးနဲ့ပါသွားတာတွေရောအဲ့ဒါအမှန်9ဘွဲ့အမှန်9အောင်ချမ်းသာအမှန်9ဘွဲ့အမှတ်6အမှတ်9တိအောင်ဟိုကြဆုံးမိညာဟုတ်အဲ့ဒီကြတော့ဗုဒ္ဓဂါယမှာတွေ့တော့ဘုန်းကြီးကလေ့လာတယ်ဒါလေးပြန်တော့ဥတီချက်ချင်းမတူတာဒီတရားပွဲလည်းဥတီချက်မတူပုံလေးပြောတာပါဘာဒီဥတီတဲ့ဆိုတို့ဗုဒ္ဓဂါယဆိုဘုရားရှင်ပွင့်တော်မူတဲ့ဗောဓိမင်းနဲ့ရွှေပလင်ပွင့်တော်မူတဲ့နေရာအဲ့ဒီမှာတော့တိဘက်လူမျိုးတွေကအဲ့ဒါသူတို့ကအဝိစားကတော့သူတို့ကလည်းမဟာယာနကိုဗုဒ္ဓဘာသာပါပဲဒါပေမဲ့နိဗ္ဗာန်ရခြင်းလို့ဘာလို့တုံဆိုလို့ရှင်ပြင်ချက်ကြီးပေါ်လက်နှစ်ဖက်ကလည်းပြင်ချက်ပါတယ်တညာလုံးတလျှော့လျှော့နဲ့ဂိုက်ထိုးနေကြဟုတ်တယ်မလားဂိုက်ထိုးနဲ့ခုလည်းအဲ့လိုဂိုက်ထိုးတဲ့ဒီနဲ့သင်ပေးလိုက်ရင်ဘယ်နှယောက်ထိုးမလဲမသိဘူးနိဗ္ဗာန်ရောက်မရောက်တော့မပြောတတ်ဘူးဘုန်းကြီးကတော့ဝေဖန်ခဲ့တယ်တော်တော်ချမ်းသာရေးကောင်းနိုင်မယ်လို့ဟုတ်တယ်မလားချမ်းရတဲ့ချွေးထွက်တချို့ကြလဲတိဘက်ထဲမှာနေပါတီလူမျိုးတွေကလည်းအဲ့ဒါလာပြီးတညာလို့ရွတ်နေရလဲရှိတယ်အတန်တွေကလည်းသူတို့ဟာဝဲတင်းတင်းနဲ့နေပါတီလူမျိုးတချို့အိန္ဒိယလူမျိုးတွေကလည်းဘုရားတွေရှိခိုးပါရဲ့ဗုဒ္ဓဘာသာလိုပါပဲအဲ့ဒါလည်းပါပါတယ်ဒါပတိတို့တัจจမျိုးဆိုတာကတော့တัจจမျိုးခေါ်တာခုလည်းရှိတယ်မျက်နှာဝန်းဝန်းနဲ့တို့မြန်မာလူမျိုးနဲ့ခတ်စင်နေသူတို့ကလည်းသူ့အုပ်စုနဲ့သူနဲ့ဟိုတုန်းကဝိရဒူပယံကြောက်လို့အဲ့ဒါကထွက်ပြေးပြီးတော့သူ့အုပ်စုလေးနဲ့သူနဲ့နေကြတာတัจจမျိုးတွေလည်းတွေ့ခဲ့ရတယ်အဲ့ဒီတัจจမျိုးတွေကလည်းဘုရားရှိခိုးတာဗုဒ္ဓဘာသာပါပဲနော်အဲ့ဒါတွေမကဘူးအိန္ဒိယဒီဘောဘက်ကလည်းအမလီတန်လီဒါနာနဲ့ရှိခိုးတာဒီဘက်ကလည်းရှိခိုးတာအဲ့ဒီတัจจမျိုးကလည်းရှိခိုးတာအဲ့ဒီတဲ့ထူးဆန်းတာဂျိန်းဆိုတာလေဂျီနာကလာတဲ့ဂျိန်းဆိုတာအစီလကတွေပေါ့စာပေကတော့ယဉ်ကျေးအောင်တော့ပဲမြန်မာပြည်တော့အဝတ်စည်းတဲ့အစီလကအဝတ်မစည်းရသူတို့ကတကိုးကြီးတာအဝတ်မစည်းဘူးမျက်စိရှက်နားရှက်စရာကြီးခုလည်းရှိတာပဲအဲ့ဒါလေးကများတယ်သူကတကိုးကြီးနေအဲ့ဒါတွေလည်းတွေ့ခဲ့ရတယ်နော်ဒါတင်မဲ့အိန္ဒိယလူမျိုးတွေကလည်းသူတို့မိဘွဲနဲ့တွေ့ရင်တော့ဗုဒ္ဓဘာသာလည်းကိုးကွယ်ပါရဲ့ပူးသက်ပေါ့ဗျာဟိုမဟာဘိန်းနဲ့လည်းကိုးကွယ်တယ်နောက်အဲ့ဒါတချမီလည်းကိုးကွယ်တယ်စန္ဒီပရမီလည်းကိုးကွယ်တယ်ယာမလည်းကိုးကွယ်တယ်သူတို့ကိုးကွယ်တယ်မိဘုံတွေနဲ့ရွဲ့လို့အဲ့ဒါခင်ငါမြစ်ထဲမျောတာအစီရဝရီမြစ်ထဲမျောတာတချို့ကတော့လေဟိုသူဇာတာညောင်မင်းနဲ့အစီရဝရီမြစ်နှစ်ခုနာမယ်အဲ့ဒါတချို့ဒကမာကြီးတွေလည်းသားမရလို့လားမသိဘူးတွတ်တွတ်နဲ့သားဘာလို့ကြတာတုံးလို့မေးကြသားစုပါနာထိုပရိသတ်တွေလည်းမသိဘူးနိဗ္ဗာန်မရောက်အဲ့ဒီဟာလည်းပါခြင်းနဲ့ပါတာဝက်ကိုပေါက်လို့နော်အဲ့ဒါကြောင့်မို့အမျိုးမျိုးပေါ့တို့ထားပါတော့မွတ်စလင်တွေလည်းရှိတာပဲသူကတော့ထုံးတာနဲ့ပလီရွတ်တာပေါ့လေအလားကိုးပါမှာပေါ့တို့ဗုဒ္ဓဘာသာတွေဆို냐တော်လဲမဟာယာနအပြည်ပြည်ကဖျားပွင့်တော်မူတဲ့နေရာမှာလဲကိုယ်ဆန္ဒအလျောက်နီးအဖုံဖုံအဝဝနဲ့တကွာ
နိဗ္ဗာန်ရောက်ရှင်ရှာနွန်းနွန်းအမတန်ပင်မဆင်းရဲခံရသည်ဆန္ဒရင်တူပဲလားတူပါဗျာဥဒိချက်ချင်းတူပဲလားတူပါဗျာခုလေတို့ဝိမု ക്തി တရားပွဲကြီးလာတာလေဥဒိချက်မတူလို့စကားကိုဥဒိတာအစဥဒိတာအိဥဒိတာအပြောဥဒိတာပျော်ရွှင်ရွှင်ရလောက်ဥဒိတာလည်းပါခြင်းပါမလားမသိဘူးမသိပါဘူးဗျာဟုတ်လားဘယ်ဥဒိကြတော့ကိုညာအဆင့်ကိုသာချင်းညပြီတော့နော်အဲ့ကြဘုန်းကြီးလည်းမျက်စိကိုလဲသွားတာဟုတ်တယ်မလားအဲ့ဒါကြောင့်ဒကာကြီးတွေကတော့အရှင်ဘုရားတဲ့ဓာတုခန္ဓာပေါ်ဓာတုခန္ဓာပါမသုတ်ကိုလည်းဟောပေးပါလေလျှောက်ထားတဲ့ဒကာကြီးတွေတယောက်တယောက်တွေ့ခုဒကာကြီးတွေလည်းဝိမု ക്തി အမြိုက်တရားကိုဟောပါဝိမု ക്തി ဓမ္မယုံကြီးနော်ဒါကြောင့်ဒီဓာတုခန္ဓာပါမသုတ်ကိုဥတီချက်ကလေးပေါ့အရင်လည်းဟောမှုပါလိမ့်မယ်နော်ဒါကိုဥတီပြီးဒီပွဲကြီးမှာဒွါဒသမအခြေမြောက်ဟောရတာပါနော်တို့မြတ်စွာဘုရားရှင်သည်ကြည်နောက်ပါသံဃာတော်မြတ်စွာနှင့်တကွဒေသစာယီကြွားချီ၍အမြဝိနည်းဤမဲ့ကျိုးဖို့ကျိုးနိဗ္ဗာန်အကျိုးဝိမု ക്തി အကျိုးကိုသီဘိုးရွယ်ဆောင်ပြီးဒေသစာယီကြွားချီတော်မူသည်ကြွားချီတဲ့အခါနောက်ပါများတဲ့ဂင်းနာမြင့်တဖူးကလည်းခုလိုရေပါတဲ့အချိန်မဟုတ်တဲ့အမတန်မှရေကတိုးတဲ့အချိန်မဟုတ်လို့ကမ်းပေါ်ကနေကြီးလာလှမ်းတောက်လို့ရတယ်တချို့စိတ်တွေနွားတွေလှမ်းတောက်လို့ရတယ်လှမ်းတောက်လို့ရဘူးလားမရပါဘူးတို့မုံရွာတော့လှမ်းတောက်လို့တောင်မကဘူးအဲ့ဒါနစ်သွားသေးဒီနေ့ဘုံရွာလေဒါကြောင့်အဲ့ဒါတို့ဒါနဲ့ဘုန်းကြီးကစာလေးလှမ်းရေးပြီးတော့ကိုအဲ့ဒါကမေတ္တာဖို့နော်ဩမုံရွာကကျောင်းတကားကျောင်းမတွေကံတော်ဆိုးချင်းတွင်မြေရိုးတော့မျောရှာပြီလို့အောင်းမေးနဲ့မေတ္တာပို့လိုက်တာကိုဗျအဲ့ဒါမြင်ကြသူလူအပေါင်းတို့ရဲ့ကဲပါနဲ့ကွဲလို့ဘယ်သူမှလည်းကဲမဟုတ်ပါဘူးကိုဝင်ကိုထားမှာပါဒါမသိခုမှပြောရတာပဲအဲ့တော့ကတော့ပြောလို့မဖြစ်ဘူးနော်ဟိုကလည်းဂိငါမြေပူနဖူးမှာကြီးသောလောက်အောင်နဲ့စိတ်သောလောက်အောင်ရှိနော်ဒါပြည့်ဂိငါမြေဆိုတာကအပြေးပြေးဆိုင်တယ်တို့အေရောက်ဒီမြစ်ကတော့မြန်မာဘာခုတုံးအဲ့ဒါဟူကုန်းကနေမေခမေတိခကနေမြပြခံပြီးတော့မြန်မာပင်လေတဲ့မြန်မာပိုင်တက်တက်ဟူဟာကတော့တိုင်းပြည်ကအဖြတ်ဖြတ်ပိုင်တာတန်လွင်မြစ်တို့ပေါ့အဲ့ဒါကြောင့်ကောတံပီပြည်အပါအဝင်ဂိငါမြေတစ်ဖူးမှာရောက်တော့ညနေဆောင်ခါမှာမြက်ခင်းနေပေါ်မှာညီဘွားအာနန္ဒာจิตသားအာနန္ဒာဒုက္ခကိုလေးကောက်ခောက်၍ခင်းလို့ခင်းတယ်ခင်းပြီးမြက်ခင်းပေါ်မှာအမောပန်းဖြေလို့သတင်းသုံးညယဟန်တွေကလည်းဝိုင်းရန်လို့ခါစားတယ်ထိုအခါမှာဂိငါမြေလေကနေကြီးစွာသောသစ်တုံကြီးများသည်မျောလာသည်ဓာတုခန္ဓာပါမဆိုသစ်တုံဥပမာနဲ့ပေးတဲ့သုတ်တန်ဒေသနာပါဠိတော်ထဲတော့သလရဲ့နဝကတန်ယုပါဠိတော်မှာပါပါတယ်နော်ကြီးစွာသောသစ်တုံကြီးသည်မြင့်ညာကမြစ်လေကောင်ကမျောလာတဲ့ခါမှာဘုရားရှင်ကလက်ယုံတော်ဆန်တန်း၍ခြေသားတို့ဟိုအလဲကောင်မှမျောလာတာဘာကြီးလဲမေတိရသားနဲ့မေးတာအကြောင်းရှိလို့မှန်လားပါဗျာကြီးစွာသောသစ်တုံးကြီးပါဗျာဒါမြင်အဲ့ဒီကြီးစွာသောသစ်တုံးကြီးသည်အစဉ်အလိုက်မျောသွားခဲ့သောဘယ်ရောက်မမြည်နီးမှန်လားပါပင်လေကြောဖောက်၍သမုဒ္ဒရာရေအလဲသို့သမုဒ္ဒရာသို့ရောက်နိုင်ပါတယ်ဗျာအစဉ်လိုက်ရေကြောတိုင်းမျောမရောက်ဘူးလားရောက်ပါဗျာရှင်းသားတို့ငါဗျာဟောကြားတဲ့သီလသမာဓိပညာသိက္ခာ၃ရပ်သမာဓိဋ္ဌိအစသမာသမာဓိအဆုံးရှိတဲ့မဂ္ဂင်၈ပါးပေါင်းလိုက်တော့မဂ္ဂင်၈ချက်တစ်ပြိုင်နဲ့သိက္ခာ၃ချက်တစ်ပြိုင်နဲ့နော်လောကုတ္တရာခေါ်တဲ့လောကတော်ဥတ္တရီတိလောကုတ္တရာအရာလောကတဲ့ဟောသွားတာများလို့လောကုတ္တရာဟောရမှာဝိမု ക്തി လွတ်မြောက်ရာဖြစ်တဲ့နိဗ္ဗာန်သို့နိဗ္ဗာန်နိမ့်နောနိဗ္ဗာန်ဘောနောနိဗ္ဗာန်ပပရောနိဗ္ဗာန်ကိုညွတ်ကိုင်းခဲ့သောသီလသမာဓိနဲ့ပြည့်စုံပြီးသားသင်တို့တဏမာနာတွေမကတ်ရောက်ဖဲအဲ့ဒါလောကသန္တရာမှာကြော်ဖောက်၍လောကုတ္တရာခေါ်တဲ့အနုပါတိသေသနိဗ္ဗာန်ဒီအောင်စံဝင်နိုင်သည်ဒါမြင့်တခုတည်းသိရမှာ
နော်ဗာတိယမှာတော့ဝိမု ക്തി ခေါ်တဲ့အမြိုင်းနိဗ္ဗာန်တခုတည်းမျက်မှောက်ပြုသွားဒါကျေးဇူးရှင်ဆရာတော်ဘုရားကြီးကမင်းတို့ကိလေသာကိုအောင်လို့မနေနဲ့ကွယ်နိဗ္ဗာန်အာဂမရာဂရောခိယာတိတို့သာဝကတွေအမျိုးသမီးရောအမျိုးသားတွေရောရသားတယ်နိဗ္ဗာန်ကိုအကြောင်းပြု၍ဝါမျက်မှောက်ပြုရာဂတေရောရာဂဒေါသမောဟအသောတရားတို့သည်ခိယန္တိကုန်ခန်းသွား၏ဆရာတော်ဘုရားကြီးကပါဠိတော်လည်းညွှန်ညွှန်ပခဲ့ဒါမို့ဘုရားရှင်ကလည်းဒီသုတ်တမနိဗ္ဗာန်နေနောဘောနောပပရောအနေနဲ့နိဗ္ဗာန်ကိုညွှန်ကိုင်းရနိဗ္ဗာန်ညွှန်ကိုင်းတဲ့သောဘယ်လောဘတွေဘယ်ဒေါသတွေဘယ်သောကတွေမှမကရောက်ဘူးဘယ်တဏမာနမှမကရောက်ဘူးဘယ်ဖြစ်ဖြစ်တွေဘယ်ဒုက္ခတွေဘယ်အိဋ္ဌာတွေဘယ်အိုနာသေးတွေမကရောက်ဘူးလွတ်မြောက်ရာတကြောင်ဒီတော့ခရီးနဲ့သွားကြရောက်ဘူးလားဒါမဲ့နိဗ္ဗာန်ကမရှိဘူးလားဒါကတော့နည်းနည်းအစင်နာတော်မြင့်တာပေါ့သိပြီးတဲ့ယောဂီတွေဟောရတယ်မသိတဲ့ကတော့နာမရူပပရိစ္ဆေဒတဲ့ယုတ်တေနာနေသင်္ခါရအာရိနဝအခြေတန်ဟောရတယ်သိပြီးတဲ့ယောဂီတွေအစင်နာနေရမြင့်လို့အဲ့ကြနိဗ္ဗာန်ဆိုတာကလောဘဒေါသတဏမာနရှိလားရှိပါဗျာရှိရလားရှိပါဗျာဒုပရိသမသိဘူးလားသိပါပါဗျာဒါကြောင့်နိဗ္ဗာန်ဆိုတာကြည့်နိဗ္ဗာန်ဆိုတာရဲ့အစာတုံးကကွယ်ဘာဒီမှဘယ်လောဘဘယ်ဒေါသဘယ်မောဟမှမရှိပြီရှိသလားရှိပါဗျာအေးရာဆိုတာအစာတုံးကလေဘယ်လောဘဘယ်ဒေါသဘယ်သောကမှမရှိပြီရှေ့ကိုကြည့်တော့လည်းမရှိပဲနောက်ကိုကြည့်တော့လည်းမရှိပဲရှေ့ကြည့်တော့လည်းရှိသလားရှိပါဗျာဖြစ်တုံးကပြက်ခဲ့ပြီအနိစ္စဆိုမှန်ပါတယ်ဗျာဖြောက်ခနဲ့ဖြစ်လက်ခနဲ့ချုပ်မှုခနဲ့ပြောက်ခဲ့ပြီယခုကြည့်တော့ရှိသလားရှိပါဗျာသိရကြည့်နာရသိသွားရှေ့ကိုကြည့်တော့လည်းမရှိပဲနောက်ကိုကြည့်တော့လည်းမရှိပဲဘေးဒီမှာလည်းမရှိပဲရှိသလားရှိပါဗျာအလေဆိုတာဟူလာဝေးလို့ပြစ္ဆုတ်ပံမှာလည်းကင်းပါပြီ။ဘာတွေကင်းလို့ငါပြောရင်လောဘဒေါသသောကကင်းပါဗျာ။ကင်းဘူးလား။ကင်းပါဗျာ။ဘုန်းကြီးတို့ဆိုသင်္ကန်းဝတ်တိုင်းအိုးအိမ်တော်နေကင်းတယ်ဒီကမှရွာသူတို့အလေးကိစ္စတွေကင်းတယ်လို့ပြောရတယ်လို့ပြောပါဗျာ။တော့ရှေ့ကိုကြည့်တော့လည်းမရှိပြီနောက်ကိုကြည့်တော့လည်းမရှိပြီဘေးဒီမှာလည်းမရှိပြီအလဲဆိုတာဟူလာဝေးလို့ပြစ္ဆုတ်ပံမှာလည်းကင်းပါပြီလို့ပြစ္ဆုတ်ပံလည်းကင်းဘူးလား။ကင်းပါဗျာ။ပြစ္ဆုတ်ပံကင်းဘူးလား။ကင်းပါဗျာတော့ခုတော့ရှင်းတော်ဝယ်ရာကြံကတွေးတော့မှယခုကြံတွေးရတဲ့ကမာကြီးတို့အိမ်ပဲအပေါက်လဲတော့မေးလိုက်ရင်ပေါ်မလာဘူးလားပေါ်လာပါဗျာအိမ်စိတ်မချရဘူးဆိုပြန်တွေးမရဘူးလားမရပါဗျာသားပေါ်သမီးပေါ်ဥပေါ်အိမ်ပေါ်လင်ပေါ်မရပါဘူးပြန်တွေးမရဘူးလားမရပါဗျာရှင်းတော်ဝယ်ရာကြံကတွေးတော့မှအပူဒုက္ခအကျိုးဒုက္ခအလကားဒုက္ခတွေနဲ့အပူပူအဲဒါကြောင့်ယနေ့တရားပွဲကစ၍အပူမတွေးပဲငကိုအေးလေးနဲ့ကျင်စံပါတော့လေလို့ဒါပနာမအမည်ပေးလိုက်တာမှန်ပါဗျာငကိုအေးလေးနဲ့နေအေးဘူးလားအေးပါဗျာဒီဝိမု ക്തി အမြဲရတာအေးရသိစေခြင်းလို့တရားနာတာဟိုကအချမ်းရံပေါ့မစားရဘူးပေါ့စားကြပါစကားလည်းပြောသင့်သလောက်ပြောရပါတရားနာတဲ့အခါစကားပြောနေလို့လည်းဖြစ်ပါမလားဖြစ်ပါပါဒါမို့စကားတွေဥမတိပါနဲ့တရားဥတီပါအဲ့တင်ဥမတိပါနဲ့တရားဥတီပါဗျာဟိုလက်ဖေးဝိုင်းကြီးနဲ့အစားတွေဥမတိပါနဲ့ဒီချိန်လေးတော့တရားတော့ဥတီပါဦးမှန်ပါဗျာဥတီတော့ဖြစ်ဘူးလားဖြစ်ပါဗျာအဲ့ဒါဥတီချက်ကအဲ့လိုပေါ့နော်မှန်ပါဗျာအဲ့ကြောင့်ဤအင်းကြီးနဲ့နိဗ္ဗာန်ကိုနိဗ္ဗာန်နေနောဘောနောပပရောနဲ့ညှို့ခိုင်းလို့ရှိရင်ဘယ်ရောက်မှာတော့ဖုံးဆက်တယ်လို့ပေါ့မှန်ပါဗျာခုခေတ်အိုတိုတွေဟိုတုန်းကလည်းအိမ်ချင်းမဟုတ်အော်တိုလေးတွေကနန်းနံပါတ်ကိုမှတ်အောင်ရှေ့ကနန်းနဲ့နံပါတ်ကလေးတွေဥဖြူရှိဆက်မယ်ဆိုဥဖြူနံပါတ်နှိပ်ရင်ဘယ်ရောက်သွားမလဲဥဖြူတီရောက်ပါဗျာဥဖြူအိမ်တောင်းဝင်သွားတာဥမဲရှိသွားရင်ဥမဲတောင်းဝင်ပါဗျာဒါပေမဲ့နံပါတ်တော့အနှိမ့်မမှားနဲ့ဟုတ်တယ်မလားခုတော့တို့တွေသည်ဝိမု ക്തി အမြိုက်နိဗ္ဗာန်ကတော့နှုတ်ခမ်းပြကတော့တောင်းကြပါရဲ့ဒါပေမဲ့တို့တွေကံလောင်းလောက်ပဲလျှောက်တတ်သည်သွားကျင်တာကဥဖြူဘွာဆိုင်လို့မရဘူးကနမ်းမှားနေမယ်နော်ဘယ်နှိပ်ထားတော့တချို့လဲဇံလန်းကိုပဲနှိပ်ထားသည်သွားကျင်တာကနိဗ္ဗာန်ဇံလန်းကိုနှိပ်ထားသည်တချို့ကတော့သွားကျင်တာကဉာဏ်လန်းနိဗ္ဗာန်ကံလန်းနဲ့နှိပ်တသည်နော်
ဒါမြေကိုဟာကိုသိထားနော်ဥဖြူရှိကိုဖုံးဆက်ခြင်းဥဖြူနံပါတ်1မှာရောက်မှာနော်ဥစုပဋိပန္နကိုဖြောင်းပြောင်းလေးသွားနော်ဖြောင်းပြောင်းသွားရင်လမ်းကောင်းမှန်မှန်မြတ်နိဗ္ဗာန်ဧကံရောက်တော့တာခုတော့လမ်းကောက်လီးသွားလူအများအမှားလိုက်တာများနေတာမှားတယ်ဆိုတာတော့မမှားတော့မမှားပါဘူးမှားတယ်ဒါပြီးနိဗ္ဗာန်နဲ့တွဲတာပြောတာပါဒါလေးပါပဲကတိကတက္ကရီပေါ့ဟုတ်လားအဲ့ဒါသိထားပါတော့နိဗ္ဗာန်နေတော့ဘောနောနေနဲ့တကြောင်ဤတော့သွားလို့ရှိရင်ဘာတွေရှုပ်သေးတယ်ရှုပ်ပါဗျာဘာမှရှုပ်ပါဗျာဒါမြင်ဘယ်တဏှာတွေဘယ်မာနတွေဘယ်ဒိဋ္ဌိတွေကဘာတွေရှိလို့တဖြုတ်ဖြုတ်နေကြတာတော့ဟင်တချို့ကအဲ့ဒါမှမဖြုတ်ရဘူးဆိုရင်ကတွင်းချင်းမပြေလို့ဖြုတ်ရတယ်ဒိဋ္ဌိဖြုတ်ရတယ်တဏှာဘယ်နှကတ်နေမှလည်းမသိဘူးဟုတ်တယ်မလားကတ်နေလို့ဖြုတ်ရတယ်ဒါမြင်ဖြုတ်ပေးပါမယ်ဘယ်မလဲဆိုတော့ရောခဲတော့တာပဲဒါကြောင့်ဘုန်းကြီးတို့ကစာလေးကောက်ရေးပြီးတဲ့သမုတ်ကလေးနိဗ္ဗာန်ဆိုတာသန္တိလက္ခဏာတဏှာဒိဋ္ဌိစွဲညိစရာမပါဖြုတ်စရာမပါဒီလိုပြောတော့အောင်မင်းလွန်ရကြမလားမသိဘူးပြောပြရင်လေဒါပြောတော့ပြောရမှာတစ်နှစ်တစ်ခါပြောရတာကတွင်းညင်ပြအောင်တော့ပြောခဲ့ပြရစီနော်တော့နိဗ္ဗာန်ဆိုတာသန္တိလက္ခဏာတဏှာဒိဋ္ဌိစွဲညိစရာမပါပါသလားပါလို့ဖြုတ်ချင်တဲ့လူလည်းဖြုတ်ပေါ့လူပြိုကြီးကြကမကွာတာလို့ပဲဘုန်းကြီးကြောင်လာပြီးမှဘီးတောင်းနံနဲ့တဲတူဟုတ်လားတဏှာဒိဋ္ဌိစွဲညိစရာမပါအသိဉာဏ်ဖြင့်သိရမှာအဲ့ဒါမှမပေါ့ဖို့ပေါ့နိဗ္ဗာန်ရောက်နိုင်တာတို့ရောက်တယ်ဘူးလားရောက်တယ်ပါဗျာကိုတော့အဲ့ဒီတကြောင်နဲ့မသွားဘူးဧကောဓမောတကူတည်းသွားပြီးတာပဲမဟုတ်လားမှန်ပါဗျာတကူတည်းသွားတကူဒီခုတော့ဘွက်တွေပေါ့လို့ရှုပ်တာဥလောဆံသချင်းဆိုသလိုဖြစ်နေဥလောဆံကပြုံးအဲ့ဒါဗမာမာကြီးဒေါ်စိန်နဲ့အိမ်အောင်ကြသားတယောက်မွေးသားတယောက်ကလည်းဆိုးတယ်သူကဒေါ်စိန်ကသချင်းဆိုသိတဲ့နေရာစားတယ်သူကသချင်းမှဆိုမသိရင်ကိုယ်ကောက်ငိုပြီးတော့အတော်ဆိုးတဲ့သားလေးယောက်ျားလေးတဲ့ဒီနေ့ကျတော့ဒေါ်စိန်ကသူကသချင်းဆိုသူနာကိုလူကလေးရဲ့အိပ်ပါဆိုခိုးဖမ်းလို့ပေးခိုးပြူရဲ့ခိုးပြခိုးဝါနဲ့ကဲဖမ်းခဲလားသိလို့ကျုပ်ကသားကြောဆိုတော့သားမရှိဘဲနဲ့ချောရတာအလွန်ခက်တယ်ဗျခင်ဗျားတို့ကရှိတဲ့လူကချောရမှာဟုတ်တယ်မလားကြံကြီးကကြံပါမှဖြစ်ကုန်ပြီဒါနဲ့ကုလောဆန်ရဲ့တဲ့တော်သားကဆိုးတယ်တဲ့တချင်းလေးပါလေးဆိုပြီးမှသိတဲ့ကျုပ်ဈေးသွားအောင်ပဲကြားနေမှာနော်တဲ့ကလေးကအဲ့ချင်းအဲ့လိုပဲတဲ့ဒါနဲ့ပဲကဲဆွဆွမိစိတ်နဲ့အဆူလိုက်မယ်ဆိုတော့သူကကြားဘူးနာဝရှိတာနဲ့ကဲခတတော့ခဏထားအစာဥမတီနဲ့အုံတော့ပြောထားတာနော်ပြီးတော့ကြမှာခမည်းတော်မြင်တာကိုကျုပ်ကပိတ်ပင်တာမဟုတ်ဘူးနော်ပိဋကဖြစ်တာမဟုတ်တော်ရကျုပ်ကလည်းရောစားရင်သာစားနေတာကျုပ်ညနေတာမစားဘူးနော်ဟိုနာအစာဥတီနာမြင်လို့ဒါကြောင့်မို့စိတ်အရှိကပိတ်ထားတာနော်သိတာပါအဲ့ဒါပြီးတော့ကြမှာအလတ်ချိန်ပေးပါမယ်နော်ကျုပ်လျှော့ဟောခဲ့ပါမယ်အဲ့ဒါကြောင့်သိထားပါဒါနဲ့ဥလောဆန်ကဒေါ်စိန်ကဈေးသွားတော့ဥလောဆန်ကဘာလို့တုံးဆိုတော့အဲ့ဒါကလေးကကိုယ်ကောက်ကိုချင်းတော့ကောက်လာမိစိန်ပြောတာဟုတ်ပြီငါမိစိန်ဆိုတဲ့တခြင်းနဲ့ငါရပါတယ်ဆိုပြီးသူကရလိမ့်မယ်ထင်တာကိုအဲ့ကြတော့သူကတခါတည်းလာတယ်လူကလေးရဲ့အိပ်ပါဆိုးလာတဲ့တရုတ်ကတရုတ်တန်လို့ဟောလူကလေးရဲ့အိပ်ပါဆိုးခိုးဖမ်းလို့ပေးခိုးပြူတွေခိုးပြားတွေပြန်စွာပြီဒီကောင်းမှမမိဘူးဟုတ်ပါသေးပါဘူးလေငါဒီလိုဆိုတာလေပြန်စွာပြီတဲ့အဲ့ဒါကြောင့်ခုလက်ကလေးဒီကောင်းမှမိမှာပေါ့ပါဘူးဘာလေးဟောရှေ့ကလည်းဟောတာတင်ညာနေလို့ကိုစူးပွက်လို့နော်ဒီကောင်းမှမိမှာမဟုတ်ဘူးနောက်တစ်ခါပြန်ပြန်တဲ့အဲ့ဒါဒီလိုလဲဟုတ်သေးပါဘူးလေထပ်ဆိုတဲ့လူကလေးရဲ့အိပ်ပါဆိုးခိုးဖမ်းလို့ပေးခိုးပြီးတွေခိုးပြားတွေမိစိန်လို့ရှုံမနေနဲ့ဒီကောင်နဲ့ဖမ်းပေးလို့ဆိုတဲ့ကဲဘယ်နှကောင်ဖမ်းမှာတော့ခေါ်လည်းဖမ်းပါဗျာခုလည်းများဖမ်းမနေတဲ့ပြန်စွာရမှာမဟုတ်ဒီကောင်နဲ့သာဖမ်းထားဒါပဲတော့အဲ့ဒါအင်းငြိမ်ရာနိဗ္ဗာန်တခုကိုသာအပေါ်မတွေးပဲငကူအင်းလေးနဲ့ကျင်စမ်းပါတော့လေနိဗ္ဗာန်နာနေတော့ဘောတော့ဘာမတော့ဒါမို့ဤသုတ်ဓမ္မဘုရားရှင်ကတိုက်ရိုက်ဟောသည်จิตသားတို့ဤမဲ့ခင်ခြင်းနဲ့နိဗ္ဗာန်သို့မျက်မှောက်ပြုခြင်းသုံးခဲ့သော
Tendo Lula de Maleva, Poleva, Neighbor, and nobody did that neighbor, somewhere the doing male as in like your get up when let your Pautomodia Yabula. Tabi Mechidado, even don't eat my young name, a young dear Shibashi, young name only hold no. My young name, a young Shibashi, the Banabado. Shiba, no. Shiba, Eddie in a Shibane, Cheetah. You can't, no. Did they don't eat my own name? Chidaru, Eddie Shiba, who dig up the new thief, law. Mati Babia, Bono, Gido, Mudom, Yaswabia, Monsashiba, the Hojaram Wabia, Shaudado Tao. Chidaru, Damien Najaja. What if they don't eat Imakan Makani, Ibekan Kani, and Le, Yabamla, Babulo, Kubekan Kayo, Yonela, Luceyo, Naseyo, when the music, let you Matan, Nagabu, a Umadine, no. Elademaka, Shilem, Yuguayo, Shilema. Tongundini, a twin sway, a twin boat, the pony, Damn, well, everywhere so do I, Benechedo, Eddie in Ashishan, you get the hottie, they don't even know night. Yes, and like you in a yoke, Mayona in Ashichet, Benechedo. Igezu Chidadu. Ima Beka Hudiga Mimi is the da Yesina Nalia Sure Adwe Ayanago Nanga Naiziami Ido Kuku Sweni Tali Adas way Twebula Hello Swere Bokodi Mimi go Swenido Swelamu Yeloya Amia Neibando Yaubamala Babulo Beswera Mialo Abi Ada the Mampe Manati Koko Aswezo Guan. Hola. The guy Yeji and Goa would your retro be that. Dora and Nana and Jibisian. Maybe doing Goa with the Kautai at a Swadi Mabe. Otomana. Double Mimi Goma Sweni Daddy. Era Ima Bekantina Nedui. The Jodo Mimi Gomo Bude. Beda. You buy you that Dayunga, Nayo Buddha by Yoda, our Chauba. The knee, Buglan, Nadanga, the Minga, Ingalingamialu, Beda Bisi Ionis Weni, Huma Bekam was found in it and to eat. Dobri that you go, Yeku Beji, who becant in the Lati, becant in the Lakuaku Chi. Jame Hubekan, Lematin, Tibekan, Lematin, and Nibana, no Bono, Babylon, and you can get all. Lopula. Get down in the Lamatin Mula, Koyeku Meji. Meji Hula. Natanga the Minelli. The Sugar de Lebiore. And a Poido got a Tadamishi Dine. Natanga the Mido, Swedi Amashi and Duang, when I was Swedi Amashi and Horade. The Bido do a Davidi, the Shimbia, the bait of Swebu, the Nanum Swepia, the Chua, the Katikata Labi. Do just say the other Maji, but Yamu, I'm home. La de Poy, the Yamin or to do it. Then a point about a horde. Eraga, Lali, the Doga, O the India Modida. Come out the India Modida, Sabeta, Namado. Tilo don't go Amasado. The Gamaya Machina, the Bido was the big well, but Kama Bupialus. Hola. And I don't think, do you honey there, Beheda, and nothing else, who take that lampshade was Shadi, who can cut while you never Yokela. Ningani Udo, are you cut while I did? They want Doyela. Pilar of Shula. Beata Nabula. Tiaro Nabula. Becani do. Who do believe that? A cool look at her. A Biojan look up, Biojan Lubaqua. Kuma Quam Lucy did it, no. And Hola. And a Kuyoda Gudida from a Biojan Lunida. To the Talama. And I don't think Tava.
Ubekan kudo ubekan le kadla. Ibekan yo. Ngechema lubula. Edi lodo makabude lu seta yin le mayaw bu kwe. Lu seta ko lu chanda.ဟုတ်တယ်။တစ်သေးသေးပရိသေဧကရနဲ့တကွာလူချမ်းသာကိုတောင်းတသည်တောင်းတဘူးလားတောင်းတတော့လူချမ်းသာတောင်းတလို့ရှိရင်လူဆယ်ထားသည်ဟုတ်လားတချို့လူဘလောက်ဆယ်တုံးဆိုတော့ဒီလင်ဒီသားဒီမယားနဲ့ဥမကွဲတိုက်မပြဲလာဘူးလားငါဖြစ်တော်လဲစင်ဖြစ်တော်လဲခင်ဗျားတို့တော်တဲ့သွားမဖြစ်နဲ့ဆင်ဝိုင်းကဆင်တွေကအလွန်ဒုက္ခပြည့်တယ်ကျုပ်ရောက်ဘူးတယ်လို့ဟိုအလောင်းတော်ကသဗ္ဗရှိသွားတော့လဲဆင်ဝိုင်းတွေတွေ့ရတယ်ဟိုအထက်မှာလေပင်လယ်ကူးတို့လေအဲ့ဒီပဲသွားတော့လဲဆင်ဝိုင်းတွေအဲ့ဒီလိုဖြစ်နေခင်ဗျားဟိုနိုင်ငံတော်အကြီးအကဲတွေရှိမှမင်းမကုန်းပေါ်မှာဆင်ပြူတော်လေးတွေရှိတယ်အဲ့ဒီအတူနေပြရသည်တပည့်တော်တို့သားမိအဲ့ဒါမိသားစုအဲ့ဒီနေပြဆင်ယုံပိုး6ဆောက်ပေးပါလို့အကြီးအကဲတွေစီစာတင်ထားလိုက်သေချာပါဘူးကဲဖြစ်မလားဘယ်သူဖြစ်ကြမလဲဒါဖျားရှေတောင်မှနဘူးတန်ညက်လှုပ်ပြီးတော့အဲ့ဒါကဆင်ဖြစ်တော်လဲလူရမကြီးကမနုဿတ္တဘာဝရတာကဆင်ဖြစ်တောင်းတာအမှရဲ့ကဲတို့ဒီပဋိသတ်တွေကတောင်းတာဘယ်နှယောက်ပါလဲတို့ကြောက်ဆယ်တောင်းတယ်ဗျကြောက်ဆယ်ကဒီကပါမထင်ပါဘူးနော်အလွတ်ဟုတ်တယ်မလားအဲ့ဒါကြောင့်လူဘောင်းလူဌာနလူဘဝတောင်းတာသည်ကိုဘဝဟောတော့နိဗ္ဗာန်နေနောဘောနောပပရောအနေနဲ့ညှို့ကိုင်းလို့ရှိရင်လူဆယ်မှုမလို့ဘူးလားမှန်ပါဗျာလူတော့မဆယ်ပါဘူးတဲ့တချို့ကနတ်ဆယ်ထားခြင်းကြောင့်ဤဘဝကလွန်မြောက်ခဲ့သောခင်ဗျားတို့တက္ကရာနတ်သားချောချောပါတဲ့နတ်သမီးအမေမကြီးနဲ့သူကသဘောကျနေခုမှမင်းတော်တော်အားတဲ့ကောင်တယောက်တည်းလှုပ်ကြွေးရတာမှဒုက္ခပြရဒီလောက်900ဆိုရင်ဒီကောင်မှဒုက္ခမဖြစ်တော့ဘယ်သူဖြစ်မှာလဲဟုတ်လားတချို့ကတနေ့ကတော့ပါသေးတယ်တပည့်တော်တို့ကတရားမိဘုရားရှင်ခင်ဗျနံပါတ်1တော့မရဘူးလို့နံပါတ်5လောက်ချိန်မှာဟိုကသူစီတာသူနာတာအဲ့လိုမဟုတ်ဘူးတဲ့1ရမှာတယ်လာသေးတယ်ဟာလာသေးတချို့ကလည်းအဲ့ဒါကြောင့်သိထားပါနမင်းနမီဘုရားအနေနဲ့တောင်းတကြသည်နတ်ဆယ်ထားတာဟုတ်တယ်မလားနတ်ဆွဲတွေနဲ့နတ်ဆယ်ထားတာကိုဆယ်တယ်မဆယ်တယ်တီထားကိုရေးကိုမေးကြည့်ကိုယ်တိုင်မသိဘူးလားသိပါဗျာကဲတို့ဆယ်သေးလားလွတ်မလားလွတ်ပါဗျာဒါကြောင့်ခုခေတ်ကဘာခေတ်တယ်ခင်ဗျားတို့ကဘာပြောသလဲဝိမု ക്തി သာသနာရောင်ဝါပါလင်ရှေ့ပိုင်းကအတန်ကောင်းနေနဲ့မင်းသားတွေဆိုသွားဘူးလားဝိမု ക്തി သာသနာရောင်ဝါပါလင်လူမင်းနမင်းမလို့ခြင်းနဲ့လူချင်းလူဆယ်တာနတ်ဆယ်တာအပြစ်မှာပေါ့လူမင်းနမင်းတွေမလို့ခြင်းနဲ့ဝိမု ക്തി အမြိုက်တရားကိုပါနာကြပါမင်းလို့ဝိမု ക്തി အမြိုက်တရားနာသေးလူဘဝနောက်ဘဝတည်းတောင်းသေးတယ်စမ်းကျင်ပဲကြီးဖြစ်မှာပေါ့ဒါကြောင့်ဤဇာရုခန္ဓာပမသုတ်ကအဲ့ဒီလိုတောင်းတရင်လူဘဝတောင်းတတယ်လူဆယ်ထားသည်နတ်ဘဝတောင်းတတာနတ်ဆယ်ထားသည်ယခုတောင်းတမှုတွေစွန့်လွတ်လိုက်သည်စွန့်လွတ်တော့မလို့ဘူးလားလွတ်ပါဗျာလွတ်ရာကအေဟိလာခဲ့ပတ္တိကရှုကြည့်လဲလို့အေဟိပတ္တိကဂုံနဲ့ထိုက်အောင်ခေါ်နေ냐ဆိုလေတို့တွေကဟင်းနဲ့မလိုက်ချင်တာခဲ့ဟုတ်လားအဲ့ဒီလိုဆိုရင်ဝိမု ക്തി တိ냐ဆိုလေတောင်းမတင်ဘူးလားတောင်းတင်ပါဗျာတောင်းတင်ပါပေါ့အဲ့ဒါတချို့ကတည်းလူလဲဆဲမှုနတ်လဲဆဲမှုလွတ်သည်ဒီမှာပဲကဟိုမှာပဲကလူဆဲမှုနတ်ဆဲမှု၄ခုမလွတ်ဘူးလားလွတ်ပါဗျာကိုစမ်းစစ်ကြည့်လွတ်ပလားမလွတ်ဘူးလားလွတ်ပါဗျာနော်ဒါပေမဲ့ရေလေမြုပ်နေရင်လဲခက်သည်ရေလေမြုပ်တဲ့အမိကတော့နန္ဒီနှစ်သက်ချင်းရာဂကန့်ညစ်ချင်းသူတစ်ပါးတော့ပြောလို့မရဘူးတရားသမားဆိုတာဟန်လုပ်လို့ရတယ်ဟန်လုပ်တယ်ဆိုတာသိလားဆရာတော်ဘုရားကြီးကတော့ပြောတယ်ဟေးဟန်လုပ်တယ်ဆိုတာကွာအခြားဘာမဟန်လုပ်နေကြတာပါလေဟုတ်လားပါဇက်ဆိုတာကပြောရင်လို့ပြောလို့ရတယ်ကွဲတဲ့စိတ်ထဲကတော့ဟုတ်ချင်းမဟုတ်ပါနဲ့ဟုတ်လားဘယ်သူမှမဆွဲဘူးဆိုကိုယ်ဆွဲနေတာဆွဲနေတာတဲ့တခါကြီးတယောက်ကတော့အေးမင်းတို့ကတငယ်ချင်းနေတဲ့အိမ်ကဒကမကြီးမပြောနဲ့တဲ့
ngā māli mīndamī duā chī lai te kwa te hlā pai ta atanga le kaung na kwa yukwa le shō te ngā yā yin inga te ngā yī hō tau chau lo nung sīn bī to mī te mio mā kwa le tā wī tu miyā to pio lo miyā wu te tu sei te mio tei lo miyā to a paung bā li to pio te tu te mā yī to pio ye la mā pio ye bu pio yin chamin che chū mā mū no e da ka tei bōng suwe ni jā ta shui suwe jā ta te chū tiyā tamā su ki ti shui ma suwe bu la shui ma suwe bu la shui suwe te la pa tin te san de jen ne me pwe le yauk pa phit lu shi yin tu da ba do ma suwe ba bu lo pa zat ka pyo chin ya nya so le sai the ka do suwe bu la e da tu da ba pyo lo phit pa ma la e da ka do pyo lo ma phit yin e da dai bōng suwe de a suwe ke ma ke yo dai bōng suwe de a suwe de shi ja thi la ဘုန်းကြီးကတော့မရှိဘူးတော့ပြောနားထောင်လို့ကောင်းတာကြက်ကိုဆွဲတာမဆွဲတာကိုဟာကိုသိတာတိတ်တိတ်ပုံဆိုသူများပြောလို့ရတယ်မရပါဘူးဗျာအဲ့ဒါကခွေးအောင်လို့လည်းရတယ်မရပါဘူးဗျာခွေးအောင်လို့လည်းမရဘူးတိတ်တိတ်ပုံသူများလည်းသိသလားမသိပါဘူးဗျာဒီပထဝီတေဇောအဘောလို့ခန္ဓာ၅ပါးလို့ကြိုင်စမ်းလို့ရရဲ့လားမရပါဘူးဗျာတိတ်တိတ်ပုံတော့မဆွဲဘူးလားဆွဲပါဗျာဒါမြင်အဲ့ဒီအဆွဲဒီအဲ့ဒီအဆွဲကနန္ဒီတို့အာယုန်လေးနန္ဒီနှစ်သက်တာရာဂကညိတိအဲ့ဒီနန္ဒီရာဂတိတ်တိတ်ပုံဆွဲနေရင်ရေလေကောင်းကြည့်တာရေလေကောင်းပါတဲ့အဲ့ဒါရေလေမြုပ်တာနဲ့တူတယ်မှန်ပါဗျာရေလေမြုပ်သွားဘူးလားမြုပ်သွားပါဗျာဝင်းနေတဲ့မြုပ်မှာသေခန္ဒီအဲ့လိုအဆွဲတန်းတန်းနဲ့ဆိုရင်လွတ်ရလားမြုပ်ပါဗျာတော့နိဗ္ဗာန်နေနောပါပရောလို့နိဗ္ဗာန်ညိုကိုင်းကြသစ်ပင်ကြီးလိုပဲအရှိဘက်ကိုင်းအရှိဘက်ရောက်မှာပေါ့လဲမှာပေါ့နောက်ဘက်ကိုင်းရင်တောင်ဘက်မြောက်ဘက်ကိုင်းရင်ကိုင်းရပဲတဲ့ခုလဲနိဗ္ဗာန်ကိုတော့မညိုကိုင်းဘူးနန္ဒီရာကနဲ့ဆွဲမဲ့နေရင်တော့ဥပါဒဏိသတိဘောဟောတိဥပါဒရှိအဆွဲရှိရင်သွားမှာပေါ့ဒါဓမ္မစကြာကတော့နန္ဒီရာကသာကတတတရာနော်ထို့အာယုဆွဲကြီးတဲ့နန္ဒီရာဂတို့မြည်သည်ရှိသေးရင်ဘောနောဘူိကာတဲ့တဖန်ဘဝသစ်ဝိညာဉ်သစ်ကိုဖြစ်စေတတ်တဲ့အလေးရှိသေး၏ကိုယ်တိုင်မသိရဘူးလားသိရပါဗျာကိုဆွဲကြီးသလားရှိပါဗျာမရှိအောင်လေหนีပေးလိုက်မယ်ဒါကြောင့်တို့ပရိသတ်ကြီးမှတ်ထားသိထားအဆွဲမန္တမြာသတိထား၍ရှောင်ခွေးကြိုက်တာတော့မှရှောင်လို့မရဘူးလားရပါဗျာကားတိုက်ရင်ရှောင်လို့မရဘူးလားရပါဗျာနွားခွေးမယ်နွားတွေရှောင်လို့မရဘူးလားကျောက်တွေကဘာတွေကျင်းတွေရှောင်လို့မရဘူးလားရပါဗျာဒါပေမဲ့အစွဲလေသတိထားရှောင်ရင်မရဘူးလားရပါဗျာတချို့ကမေးတယ်ရှောင်တော့ရှောင်တယ်ဗျာတခါတည်းသိကြတော့ဇုကသူကပေါ်ပေါက်လာဖြစ်လာတာတဲ့ဖြစ်ဘူးလားဖြစ်ပါဗျာဖြစ်လာတော့မြဲသလားမမြဲပါဗျာပြည့်မသွားဘူးလားပြည့်သွားပါဗျာဒါကြောင့်အစွဲမန္တမြာသတိထား၍ရှောင်ဖြစ်လာပြန်တော့လေမမြဲဘူးမောင်ဖြစ်တော့မြဲမှာလေလားမြဲပါဗျာဝင်းနဲ့ဦးတဲ့ကလေးစားခွဲပွေးသလိုအမြဲတည်းရှိပါမလားရှိပါဗျာဖြစ်လာပြန်တော့လဲမမြဲဘူးမောင်ဒါကြောင့်မဖြစ်သေးမီကအဖြစ်အေးတစ်ခုကိုသာလျှင်သတိကြက်ကြက်ဆောင်လို့အဖြစ်အေးရဆောင်ရင်နိဗ္ဗာန်နေနောဘောနောဘဗရောဆိုတော့လွတ်မသွားဘူးလားလွတ်ပါဗျာအဲ့ဆိုအမြိုက်နိဗ္ဗာန်မရောက်ဘူးလားရောက်ပါဗျာဒါကကြီးတို့လူလားတို့ဝိမု ക്തി အမြိုက်ချမ်းသာမရဘူးလားရပါဗျာကဲရေလေလည်းမမြုပ်ဘူးနော်ရေလေမမြုပ်တော့ရောက်ဘူးလားရောက်ပါဗျာတချို့တော့ရေလေမြုပ်တော်မူရေလေကောင်ကတောင်ကပ်ပြီးတောင်တင်းနေတာတဲ့မှန်ပါဗျာတောင်တင်းနေရင်လည်းရောက်ပါရောက်ပါဗျာရေလေတောင်တင်းတာကအခြားမဟုတ်ပေနော်ငါနဲ့ငါသာနိုင်စရာမြင်ဤလိုမာနာတွေကတက်ကြွနေသေးရင်ရေလေတောင်တင်းနေတာတဲ့နော်မာနာရှိတယ်တချို့ကြတော့ယာတုရှိတော့ယာတုမှန်ရှိဘူးလားရှိပါဗျာပစ္စည်းရှိတော့ရှိပါပါဗျာဆွေမျိုးကြီးတော့ဆွေမျိုးပါပါဗျာအဲ့ဒါမျိုးကြီးတော့မျိုးမှန်ဟုတ်ဘူးလားမှန်ပါဗျာတချို့ကြတော့ကြည်ထားတရားသမားကြတော့ငါကဘာဝနာနဲ့နေတာ तू ကအိတ်ချင်လို့အိတ်နေပြီးတော့ဟိုလူတွေကစကားတစ်ချက်ချက်နော်လက်ပံမင်းဇဲကြသလိုပဲလာသေးတယ်နော်အဲ့ဒါဒီတော့ဘာဝနာမရှိဘူးနဲ့ငါတရားနဲ့အဲ့ဒါတရားပေါ်မသိမသာနဲ့တရားပေါ်မှာဓမ္မမှန်တဲ့ဟုတ်ဘူးလားအဲ့ဒီမှန်တဲ့နေလို့ရှိရင်ဘယ်တင်တာတဲ့ရေလေတောင်ကုန်တင်းနေတာ
လောင်ငုံတင်လို့ရှိရင်တို့တူကနိဗ္ဗာန်စကားတော့ပြောပါရဲ့ရောက်ပါမလားရောက်ပါဗျာဘာဖြစ်လို့တို့တောင်းတင်နေနိဗ္ဗာန်ရောက်ပါမလားရောက်ပါဗျာမရောက်ဘူးကိုတော့ဓာတ်မသိဘူးလားသိပါဗျာအတွင်းတွေကနောက်ဒကမာကြီးတွေလည်းမသိနိုင်ဘူးလားသိနိုင်ပါဗျာလူအကြောင်းပေါင်းကြည့်ရင်သိတာသိပါပါရွှေအကြောင်းဖျောင်းသက်သိတယ်လူအကြောင်းတော့ကလအကြောင်းတော့ရောနှာခေါင်းသက်သိရှိတာပေါ့ခင်ဗျာနှာခေါင်းချုံးသလားပြောတာဘူးလေဗျာဟုတ်တော့မလားအဲ့ဒါထားပါတော့အဲ့ဒါကြောင့်ပေါင်းကြည့်လို့သိပုံလေးပြောရမှာပေါ့တောင်းတင်ဖို့ဟိုတုန်းကဒကမာကြီးအဲ့ဒါဒကာကြီးနဲ့အိမ်တော်ကြရောအိမ်တော်ကြတော့သူကသားသမီးကများမထုံကားဘူးသမီးလေးတယောက်တည်းထုံကားတယ်သမီးလေးတယောက်တည်းထုံကားတော့သမီးလေးကအဲ့ဒါအချိန်နာရွယ်ရောက်တော့သိချိန်နာသိပွင့်နေတာပွင့်တော့အဲ့ဒါကထုံးတာအတိုင်းမျိုးတူကုန်လေးပေးသားလိုက်တယ်ပေးသားကရရွာတဲ့အတူလေးမဟုတ်ဘူးတခြားပေးသားလိုက်တယ်တခြားပေးသားတော့စာစုအတိုင်းရောင်သွားရပါတယ်တော့ခင်ဗျားတို့ကရောက်ရှိလို့လားရမ်းပြောနေတာရှစ်ကပြောအဟုတ်မှလို့ရိုက်တာခုတော့ခေါင်းစုပ်ပွားသွားရခေါင်းစုပ်ပွားလိုက်နေကြတာကျုပ်ကမပြောချင်လို့အသာနေအဲ့ဒီပဲပြောရင်အလကားနေရဟာသားဖြစ်ကုန်ဆိုလို့ဒါရောင်သွားရင်သရုပ်ပါတဲ့ဆိုရှင်းတော့ကစာစုအတိုင်းမှနေနော်ဒါပေမဲ့ခုတော့ခေါင်းစုပ်ပွားသွားရင်ဩတူပါလားသူခင်းတဲ့သူကိုဗျအဲ့ဒါကြောင့်ထားပါတော့တခြားအိမ်အောင်ကြသွားရောဒါမို့တက္ကကြီးကတရားသမားကြီးကုသိုလ်ကောင်းမှုလည်းမြဲရှာအဖိုးကြီးဘွားကြီးနေရှာတယ်နေတော့အဖိုးကြီးဘွားကြီးတို့တူးတက်တူးကိုအတွင်းသိအစွင်းသိမသိဘူးလားသိပါဗျာသမီးကတခြားနေတော့သိရှာရလားသိပါဗျာဒါထုံးစံအတိုင်းခန္ဓာရတော့ဘာဖြစ်သွားလဲတည့်ရကြသေးတာပေါ့ခန္ဓာရလားရှေ့ပိုင်းဟောသွားတယ်အိုရမှာခန္ဓာရလားနာရမှာခန္ဓာရမှာသိရမှာလည်းဟောဘူးလားဟောပါဗျာမအိုအောင်မသိအောင်မသိအောင်လို့စေဝါများစွာကူးကြတာနဲ့ရဘူးလားရပါဗျာအဲ့ဒါကိုရရဲ့လားမရဘူးသေသွားတာပေါ့တရားသမားတကကြီးကသေသွားရောသေသွားတော့လှမ်းမာတယ်မအေးကသမီးရဲ့တဲ့ညီခမီးတော်ကြီးအနန္တကိုအင်ကျေးဇူးရှင်ဖြစ်တယ်ခမီးတော်ကြီးသေဆုံးလို့သင်္ကြိုရအောင်နောက်ဆုံးအတ္တိမဇာပနာသင်္ကြိုအောင်လာခဲ့ဆိုတော့ဟိုကလာတာပေါ့လာတော့အမေလည်းမနှုတ်ဆက်နိုင်ဘူးကျေးဇူးရှင်ကြီးသေးတာကိုမေရုဘဟုတောင်မြင်းမို့မကကြီးမားလာတဲ့အနန္တကိုဆိုတော့ပူပင်သောကရောက်ရှာတော့ခြေလူလေကောင်အိတ်နေတယ်လို့ခြေရင်းမှာခြေဆင်းပြီးနေတော့ခြေရင်းမှာဝစ်ဆင်းပြီးငိုတာကိုငိုတော့မအေးကလည်းအဲ့ခါရကဒါသမီးလာတယ်သမီးလာတယ်ဆိုတော့ဖခင်ခြေချင်းမအေးနဲ့သမီးနဲ့နှစ်ယောက်ခေါင်းချင်းဆိုင်ပြီးနှစ်ယောက်ပြိုင်ငိုကြတာပေါ့ငိုပုံလေးတွေကရှင်းတော့ကတော့သိကြတယ်ဘယ်လိုငိုလို့သိတာသိပါဗျာဖြစ်မှဖြစ်ရရှာလေကျုပ်ကလည်းမသိဘူးကြမ်းငိုရမှာဟုတ်တော့မလားအဲ့ဒါငိုတဲ့သမီးလေးကငိုတဲ့တို့အဖေကုသိုလ်တွေများတရားသမားကြီးဟာမို့နိဗ္ဗာန်တော်လာတော့မှာပါပဲအမေရဲ့လို့ဆိုပြီးငိုတဲ့တို့ဘေကုသိုလ်တွေများတရားသမားကြီးမဟုတ်လို့ဘယ်လားမှာလဲသမီးကငိုတာအဖွားကြီးကဓာတ်ပြီးတော့ပြန်ငိုလိုက်တဲ့ညီအဖေအကျဉ်းကိုတော့ငါမဲ့ထင်းလန့်နေတောင်းတင်အောင်မှာပါပဲသမီးရဲ့လို့ဆိုတဲ့မှတ်ကြရောကွာဟာတရားသမားကြီးတွေဟိုအောက်ကလူကြီးတွေပါလားမသိဘူးတော့ဒီတရားပွဲသူ့ကြောင့်မှယူကြောင်ကြောင်ဖြစ်ကုန်ယူကြောင်မူကြောင်ဖြစ်ကုန်ဟုတ်တယ်မလားအဲကြောင့်မို့ကိုကျင်းကမကောင်းရင်တော့ဘယ်တင်မှာတော့ဝိမု ക്തി တော်ပြောပါရဲ့ဘယ်တင်မှာတော့ကဲသူ့ဒကမာကြီးကအဖိုးကြီးတဲ့ဆိုအတွင်းသည့်အစင်းသည့်ဆိုတော့ तू ကမသိဘူးလားသိပါဗျာမသိတော့ငိုပုံလေးကမသိကြဘူးလားသိပါပါညီအဖေအကျဉ်းကိုတော့ငါမဲ့တင်လန့်နေပါတယ်တော့မပြောတာဘူးလန့်နေတော့မတင်ရအောင်လို့တို့ပရိသတ်တွေနှစ်စင်သာဝရသတိပေးပါသည်နိဗ္ဗာန်နေနောနိဗ္ဗာန်ဘောနောနိဗ္ဗာန်ပပရောနိဗ္ဗာန်ကိုညွတ်ကိုင်းပါနိဗ္ဗာန်ကိုနိဗ္ဗာန်နေနောညွတ်ပါနိဗ္ဗာန်ဘောနောကိုင်းပါနိဗ္ဗာန်ပပရောဆိုင်ပါနိဗ္ဗာန်ညွတ်ကိုင်းဆိုင်နေသောနိဗ္ဗာန်ကိုအာဂမကြောင့်ပြု၍ဝါမျက်မှောက်ပြု၍ရာဂအတယောရာဂလောဘဒေါသတဏမာနတို့သည်ကိယံဒီကိုငန်း၍သွား၏ဒါမေ့မနေကြနဲ့အဲ့လိုဆိုမလို့ဘူးလားဟုတ်ပါဗျာမမေ့ကြနဲ့ဟုတ်တယ်မလားခုတော့ခမည်းတော်ကအိမ်ကအာမလေးဒကမာကြီးမမေ့တာကခက်တာဟ
ဟုတ်တယ်မလားနိဗ္ဗာန်ကိုတော့မေ့တာနော်အဲ့ဒါကြောင့်မို့နိဗ္ဗာန်ညွတ်ကိုင်းလို့ရှိရင်လွတ်မသွားဘူးလားလွတ်ပါပါဗျာတောင်းတင်အောင်မလားလွတ်သလားလွတ်ပါဗျာကိုယ်ရေးကိုမေ့ကြည့်လွတ်မလွတ်ကိုဟာသိဘုန်းကြီးတို့ကရဟောတာကိုဟာကိုဆုံးဖြတ်ချက်ချတရားနာရင်စစ်သွားစစ်ရင်နာသွားနော်အဲ့ဒါကိုနာသွားလို့ရှိရင်ရေလေလေတောင်းတင်သေးလားတင်တော့ပါဗျာနောက်တစ်မျိုးကခொနည်းနံပါတ်မြောက်ပေါ့နော်အတွင်းဆိုရင်အတွင်းပုတ်ရှိရင်လည်းပုတ်သိုးသွားခြင်းကြောင့်ပင်လည်းမရောက်နိုင်သလိုအတွင်းဆိုအတွင်းပုတ်ဆိုတာတချို့ကတော့စကားအရာကတော့လှပါရဲ့စိတ်ထဲကတော့မနောကပုတ်သိုးနေရရှိဘူးလားရှိပါဗျာအပြောတစ်မျိုးအလုပ်တစ်မျိုးတာတိကုံနဲ့မပြည့်စုံနော်တရားရှင်ကြီးတွေအရိယာသူတော်ကောင်းဆိုတာတိကုံနဲ့ပြည့်စုံပြောတယ်လို့လုပ်တယ်လို့ပြောတယ်ဥစုပရိပါဒကိုခုတော့အတွင်းကဘယ်တော့ပင်ပါဇက်ကပြော냐တော့လဲအတွင်းကကိုယ်ကောက်ပြီးအတွင်းဆွေးအတွင်းပုတ်ဆိုကောင်းပါမလားကောင်းပါဗျာအကြီးအထဲတောင်မှပြောကြသေးတယ်ဆုံးမကြသေးတချို့နင့်လားအစင်းသဏ္ဍာန်လေးကတော်တော်ဟုတ်တယ်ဘယ်တော့ပင်အစင်းသဏ္ဍာန်ဟုတ်냐တော့လဲအတွင်းသဏ္ဍာန်ကရုပ်နေရင်နင့်တည်းဧကပုတ်တော့မှာပေါ့ဟဲ့ဆုံးမဘူးလားမှန်ပါဗျာရတဲ့ဆုံးမတယ်လေမှန်ပါဗျာတရားကသဘောမပေါက်ကြလို့အတွင်းဆွေးအတွင်းပုတ်မနှောပုတ်တာဒါမို့မိမိကအပြောတစ်မျိုးမိမိကမကောင်းတဲ့စိတ်တွေဆိုးရတဲ့စိတ်တွေလက်ခံထားရင်အတွင်းဆွေးတိုးဖို့မနေဘူးလားနေပါဗျာတချို့ကြတော့ပြောကြတယ်အဲ့ဒီအိမ်မသွားကြနဲ့ဟဲ့ဘာဖြစ်လို့တုံးဆိုမကောင်းဆိုးရတွေမွေးစားထားတာတဲ့မကောင်းဆိုးရမွေးတော့ပဲသူကတဘဝတနဆာအောင်လားဆရာကြီးဟဲ့လို့ပြောကြဘူးလားပြောကြပါဗျာအဲ့ဒါကဟုတ်ချင်းမဟုတ်မှကဲအတွင်းဆွေးအတွင်းကမကောင်းတဲ့လောဘဒေါသတဏမာနသူများတော့ဖွင့်ပြောတဲ့အတွင်းကပုတ်နေလို့ရှိရင်ကောင်းမှာမလားမကောင်းပါဗျာအဲ့ဒီစိတ်တွေမဆိုးရဘူးလားဆိုးပါပါဗျာဆိုးရတာရဲ့မကောင်းတဲ့ပေါင်းခေါ်ကြည့်ရမှာလားကောင်းပါပါဗျာဝိသသေးလားဝိသပါဝိသရင်ဘယ်လမ်းသွားမှာလဲမသိဘူးလေဝိမု ക്തി တဲ့ဟုတ်တယ်မလားဒါမို့နိဗ္ဗာန်ဝိမု ക്തി သွားပါမလားမသွားပါဗျာသွားမြတ်သွားရင်သေးလားအဲ့ဒါမို့အဲ့ဒီအတွင်းဆွေးအတွင်းပုတ်တွေကိုယခုရှိကြည်ကြကြည်တော့ခုရှိတာရှိပါဗျာမုံဇဘူတွေရှိအတိတ်ကာလကဖြစ်ခဲ့ဘူးတဲ့မကောင်းဆိုးရတဲ့အတွင်းဆွေးအတွင်းပုတ်တွေကောင်းတာတွေဖြစ်စေဆိုးတာတွေဖြစ်စေကြမ်းကြမ်းမှန်မှန်မတွေးတော့ပဲစွန့်လွန်ပါတော့လေစွန့်လိုက်အေးဘူးလားအေးပါဗျာမုံဇပစ္စာတော့နောက်ရဲ့နောက်လာမရှိသေးတဲ့အာယုအမျိုးမျိုးတွေနော်ကောင်းတာတွေဖြစ်စေဆိုတာတွေဖြစ်စေကြမ်းကြမ်းဖန်ဖန်မတွေးတော့ပဲစွန့်လွတ်ပါတော့လေမုံစားပစ္စေယခုပစ္စကအလဲတဲ့တဲ့သတိပြု၍ရှုကြည့်ပါတော့လေမကောင်းတဲ့မိမိစိတ်မှာအတွင်းဆွေအတွင်းပုတ်တွေခုမရှိသေးတယ်လောဘဒေါသတဏမာနဣတ္တမစ္စရိယခေါ်တဲ့အတွင်းဆွေအတွင်းပုတ်မကောင်းဆိုးဝါးစိတ်မျိုးစုံတွေကောင်းတာတွေဖြစ်စေဆိုးတာတွေဖြစ်စေကြံကြံပန်မှမတွေးတော့ပဲအေးအေးလေးကျင်သုံးပါတော့လေကဲအေးလေးကျင်သုံးနိဗ္ဗာန်ညွတ်သွားရင်အဲ့ဒါတွေမလွတ်ဘူးလားလွတ်ပါဗျာစွန့်ပြီးသားဖြစ်ဘူးလားဘုရားရဟန္တာတော်စွန့်တယ်တဲ့ခင်ဗျားတို့အိမ်သာစွန့်တယ်လို့ပဲတဲ့အိမ်သာကိုကဲမစင်စွန့်ဘူးလားစွန့်ပါဗျာဘယ်နှခါများအိမ်ပြန်သွားလို့အိမ်သာလုံးလို့များပြန်တဲ့လူဘယ်တယောက်ရှိရှိပါဗျာဒါပေမဲ့ခင်ဗျားတို့ကဘာလုံးလို့ပြန်လာတယ်မသိဘူးနော်အဲ့ဒါကြောင့်သိတာလွန်ကြီးလုံးမှာပေါ့လေကိုမမသိပဲဟုတ်တယ်မလားအဲ့ဒါကြောင့်သိထားသမှာဤကဲ့သို့စွန့်လွတ်ထားရင်မလွတ်ဘူးလားလွတ်ပါဗျာစွန့်လွတ်ထားရင်လွတ်တယ်မစင်များကိုငဲ့ကွက်မှုရှိသလိုအဲ့ဒီကြလို့လွန်မြောက်ရာကိုအမြိုက်နိဗ္ဗာန်ခေါ်တဲ့ဝိမု ക്തി ကိုနိဗ္ဗာန်နေနောဘောနောပပရောနဲ့ကျင့်သုံးသွားရင်မအေးဘူးလားအေးပါဗျာအတွင်းဆိုရင်အတွင်းဘုတ်ကလည်းမလွတ်ဘူးလားလွတ်ပါဗျာလွတ်သည်နောက်ပိတ်ဆုံးကြတော့ရှင်းနံပါတ်မြောက်ပြည့်ရလားလက်ရှုံးမှတ်တာမှန်ပါဗျာနောက်ပိတ်ဆုံးတော့ကျုံနာကြီးကလည်းပြေးတော့မှာ5မိနစ်ကြံတော့ဟုတ်တယ်မလားအဲဒါကြောင့်အတွင်းဆွေအတွင်းဘုတ်တွေမကဘူးဝဲဆုပ်ရင်လည်းမရောက်ဘူးကွယ်တို့ချင်းနှင်းမြင့်နှမ်းနေတာဘုန်းကြီးတို့ကတောင်ရိုးနေတော့ဝဲကြောင်မသိဘူးခင်ဗျားတို့ကမြေရိုးနေတဲ့လူတွေဝဲကြောင်သိတယ်ဝဲဆိုတာဘယ်လိုနေတော့ဝဲဆိုတာလဲနေတာပါဗျာဩလဲတာတင်လားဩလဲတာကိုသိချာလက္ခဏာကိုစေအောင်မသိတော့ဝဲဆိုတာလဲခြင်းသဘောရှိသည်ဆွဲဆုပ်ခြင်းသဘောရှိသည်မြုပ်သွားခြင်းသဘောရှိသည်လက္ခဏာ၃ချက်ရှိတယ်ဝဲရဲ့လက္ခဏာဘာလဲလို့
ဒါကြောင့်ဝဲဆိုတာဝဲလေနေတော့ဝဲလေခြင်းသဘောရှိသည်နော်စုပ်ခြင်းသဘောရှိသည်မြုပ်ခြင်းသဘောရှိသည်လက္ခဏာဘယ်နှပါးယခုလေကာမောကဘောကဒိဋ္ဌောကဆိုတဲ့ကာမစိတ်တွေတီဝဲဝဲလေသည်မယုံကြည်ပါလားဇာကားကောင်းလေးပြန်လာရင်အိမ်ကျစမြုပ်ပြန်နေတာအလုတ်လို့ရင်စမြုပ်ပြန်တော့ဝဲလေနေတာဒါဝဲမှမသိဘူးအဲ့ဒါကာမောကတည်းနေတာအဲ့ဒါကဖြစ်လာတဲ့ခဏိကဘောကတည်းအဲ့ဒါမသိတာအဝိဇ္ဇောကနော်တန်ငါနဲ့အဲ့ဒါမျိုးနှိမ့်သက်တာဒိဋ္ဌောကနော်အဲ့ဒီလိုဆွဲစုပ်တတ်သည်ဝဲဆိုတာအာယုန်ထဲမှာအဲ့ဒီလိုကာမောကဘောကကာမစိတ်တွေရေဝဲပြီးလဲသည်အဲ့ဒါဝဲလေတာနော်အဲ့ဒီဝဲလေတဲ့နဲ့သာလျင်အာစိနကံချုပ်ရင်အောက်သို့မြုပ်မယ်စုပ်သွားလို့မြုပ်ဘူးလားမြုပ်ပါဗျာဒါကြောင့်ဝဲဆိုတာဒီဝဲဝဲနဲ့လဲတယ်စုပ်ချင်းသဘောရှိလို့မြုပ်ချင်းသဘောရှိပြီယခုတော့ယန္နာကြီးအဲ့ဒီကာမောကဘောကတိခောကဆိုတဲ့ဝဲဩဃထဲမှာယခုယန္နာကြီးတော့ရှိသလားရှိပါဗျာမလွတ်ဘူးလားလွတ်ပါဗျာဒါမို့ပြစ္ဆုတ်ပံမှာလည်းမရှိပြီနော်ပြစ္ဆုတ်ပံမှာလည်းပြစ္ဆုတ်ပံမှာမိမိစိတ်ကိုသတိပြု၍ရှုကြည့်ပါတော့လေမရှိသေးတဲ့ဝဲဩဃအာယုမျိုးတွေကောင်းတာတွေဖြစ်စေဆိုတာတွေဖြစ်စေကြံကြံပံမှမတွေးတော့ပဲအေးအေးလေးရှင်းသုံးပါတော့လေအေးအေးလေးနေပါလေအေးဘောငြိမ့်ဘောအမတာပြေအဲ့ဒါမှဝိမု ക്തി အမြိုက်အရသာကိုယ်တိုင်ခံစားရပါပြီလို့ကဲမလို့ဘူးလားလွတ်ပါဗျာကဲအင်္ဂါရှစ်ချက်မလို့ဘူးလားလွတ်ပါဗျာကဲခုလွတ်ပြီမို့လားလွတ်ပါဗျာကဲလွတ်ပြီနော်ကဲအဲ့ဒီလိုလွတ်သွားရောလွတ်သွားတော့ယဟန်တွေကဝမ်းမြောက်မှုမောသာဓုသာဓုပထနာပြုကြတယ်ဘဝတရားများအဲ့ဒီနွားเจ้าသားကတယောက်ရှိတယ်နွားเจ้าသားမောင်နန္ဒာတဲ့နာမည်ကနမအုပ်ကြီးเจ้าရတယ်အငှားเจ้าရတယ်အဲ့ဒါနွားပြစ်တဲ့ဒုက္ခလေးနဲ့လာပြီးတရားနာတော့ပြီးလည်းပြီးရောပြီးတော့ဘာလုပ်တုံးဆိုတော့မြတ်စွာဘုရားရှင်ယဟန်ကြားတွေကတိုးသွားပြီးတော့ဘုံတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်သည်အင်္ဂါရှိချက်မှာပါတယ်ဒီမှာပဲကံဟိုမှာပဲကံလည်းမကပ်ပါဗျာလူလည်းမဆဲပါနတ်လည်းမဆဲပါရေလည်းမမြုပ်ပါရေလည်းတောင်းမနေမှာအဲ့ဒါအတွင်းဆွေတွင်းပုတ်လည်းမရှိပါဝဲလည်းမစုပ်ပါအင်္ဂါ၈ပါးမှာလွတ်သွားပါသဖြင့်ဥပသမရံယဟပြင်စဉ်ဖြစ်ကိုလဘေးယုံရလိုပါတယ်ဗျာနေအောင်တဲ့လောကီမာမဓမ္မခံဖြောင်းနေတဲ့လောကလည်းမဖြစ်နဲ့ဓမ္မမင်းနဲ့မင်းဘာလုပ်တယ်လဲဘုရားရှင်ကမေးလိုက်တပည့်တော်နွားเจ้าမှာတဲ့ကိုယ်ပိုင်နွားလားတဲ့သူများနွားလားသူတစ်ပါးနွားအငှားเจ้าနာပါဗျာဒါမြင့်သွား၍နွားရှင်ကိုအချီအောင်လောပြီးမှဝစ်လောမှန်လားပါဗျာတဲ့နွားတငယ်လေးတဲ့အိမ်မှာခြိပခဲ့လို့သားစောကိုမဲ့ပေါ်သဖြင့်ပြန်ကုန်ကြပါသည်ဖျားတဲ့အေးပြန်နာကသူ့တဘာဝနဲ့ပြန်နာမင်းမှာတာဝန်ရှိတယ်သွားအချီအောင်လောအပြီးမှငါဘုရားထံလာခဲ့လောဘုရားရှင်မလေးအဲ့ဒီတုန်းမှမောင်နန္ဒပြန်ပြီးနွားတွေအပ်တော့နွားတွေခဏိကနေစယူမကြောက်နိုင်တော့ပါဆိုတော့သူ့တထေးမင်းမခမည်းဆိုပြီးတော့နွားရှင်တွေကိုပြန်အပ်တော့ဘာဖြစ်လို့တော့နဲ့လာကနေတော့မဟုတ်ပါဘူးတဲ့ဘုရားရှင်ဤတရားတော်ကိုနာရခြင်းကြောင့်အင်္ဂါ၈ချက်နဲ့တကွသစ်တုံးကြီးဥပမာတာရကနဲ့ပေးတဲ့တရားသူတရားမြတ်ကိုနာရခြင်းကြောင့်ယဟန်ပြုလို့ပါတယ်ဒါမြင့်ကောင်းပြီမောင်နန္ဒဒါမြင့်ငါတို့သည်ပစ္စည်းလေးပါးဒါယကခံမရစီလို့ချမ်းသာသာမသွားဘူးလားသွားပါဗျာခုတော့သင်္ကန်းဝရှင်နဲ့ဆိုဇိုးလောက်တာတော့ကသာနေမြတ်ငတာသေးလို့မလုပ်ကြနဲ့ဟုတ်လောကီလည်းမှန်ပေးစီတရားသိပြီးတစ်ဖက်သက်တည်းကလာတာတွေအများကြီးတွေ့ရလို့တွေ့ရပါဗျာနော်အဲ့ဒါကြောင့်လောကီမှန်တော့ဓမ္မခံပြောင်းဘူးလားပြောင်းပါဗျာမောင်နန္ဒသည်သွားအပ်တော်နွားရှင်တွေကပစ္စည်းလေးပါးဒါယကဓမ္မခံပါသည်သင်္ကန်းဝိပိဒကအင်္ဂါရှိချက်နဲ့နိဗ္ဗာန်နေနောပေါတော်နဲ့ကျင့်သုံးခြင်းကြောင့်အာသောလေးပြာကိကုံကွာ၍ကြည်ယဟန္တာအဖြစ်ရောက်ရှိ၍ဤဘဝဤခန္ဓာဤသာသနာနဲ့ကျွတ်တန်းဝင်ရပါသည်ဝင်ရဘူးလားဝင်ရပါဗျာကဲဝင်ရတော့အေးဘူးလားအေးပါဗျာအဲ့ဒါကြောင့်မို့ကြည်ထားနော်အဲ့ဒါကြောင့်တို့ပရိသတ်ကြီးရောဤအင်္ဂါရှိချက်နဲ့ပြည့်စုံသောဒါရုက္ခန္တောပါမသုတ်ဒါရုက္ခဆိုတာသစ်တုံးပါပဲနော်သစ်တုံးကြီးကိုအကြောင်းပြုအင်္ဂါရှိချက်နဲ့ဟောကြားတော်တရားတော်ကိုနာကြားရသဖြင့်နွားကြောင်းသားမောင်နန္ဒတော်မှမဲ့ဖို့မရဘူးလားမရပါဘူး
ခုတော့ဝိမု ക്തി အမြိုက်တရားတော်ကြီးဝိမု ക്തി အမြိုက်ဓမ္မယုံကြီးကိုနာကြားရတာများမရဘူးဆိုရင်တော့အံ့ပါရဲ့နော်မရနိုင်ဘူးလားရနိုင်ပါဗျာကိုအထင်သေးသင့်သလားထင်သေးသင့်ပါဗျာမသေးသင့်ပါဘူးနော်အဲ့ဒါကြောင့်မို့ဤကဲ့သို့အင်္ဂါရှိချက်နဲ့လွတ်မလွတ်ကိုရေးကိုမေ့ကြည့်နော်ဒါကြောင့်ရှေ့ပိုင်းเนี่ยဟောတော်တဲ့ဝိမု ക്തി သာသနာဆိုဝိမု ക്തി သာသနာရောင်းဝါပါလေလားဘူးလားဝိမု ക്തി သာသနာရောင်းဝါပါလေလူမင်းနာမင်းအစွဲတွေမလိုခြင်းနဲ့နော်အဲ့ဒါဝိမု ക്തി အမြိုက်တရားကိုလားနာကြားကြမင်းဝါကျင်သုံးရမင်းလို့ကျင်သုံးရင်ဝိမု ക്തി တရားပွဲကြီးနာဝိမု ക്തി ရနဲ့ကျင်သုံးမအေးဘူးလားအေးပါဗျာကဲအေးတယ်ဘုန်းကြီးလည်းကလည်းပြီးပြီဗျာနာယီကလည်းဟောမဟောသေးဘူးနော်ကဲဒီလောက်နဲ့ပဲကိုကအချိန်ကောင်းကယူပြီးတော့ရှေ့ပိုင်းမန္တလေးဆရာတော်ပြောသလိုပါပဲကိုအချိန်နဲ့ကိုနဲ့စီကန်းဆိုတာဘောင်တအောင်မှစီကန်းမရှိရင်မဖြစ်ဘူးနော်ပြီးတော့ကြာမှခမည်းတော်စားလူကစားအစားတယ်ဥမတိကြနဲ့ဟုတ်အဲ့တဲ့ဥမတိကြနဲ့တရားလည်းနည်းနည်းဥတီပါအောင်နော်ကိုယ်လည်းဗုဒ္ဓဘာသာဆိုအမျိုးမျိုးတွေဥတီနေရတွေ့ရတယ်နိုင်ငံညသွားမှဥတီချက်တွေကအများကြီးနော်ယခုတော့ဥတီစရာအဲ့ဒါတွေမဟုတ်ဘူးအလုံးစုံလွတ်ဘူးလားလွတ်ပါဗျာကဲလွတ်ပါတယ်ကဲဒါမဲ့လိုက်ကြနိဗ္ဗာန်ဆိုတာသန္တိလက္ခဏာဝိမု ക്തി ဆိုတာသန္တိလက္ခဏာတဏှာဒိဋ္ဌိစွဲညိเสียမပါအသိဉာဏ်ဖြင့်သိရမှာဓမ္မမေပေါ်ဖို့ပေါ့နိဗ္ဗာန်ရောက်နိုင်တာနိဗ္ဗာန်ရောက်နိုင်တာမို့လားအသိဉာဏ်နဲ့ရောက်တာပေါ့အဲ့တော့ဒီတော့အကျိုးတရားကတော့မိမိနှလုံးစိတ်ဝမ်းအေးချမ်းတာပေါ့အေးဘူးလားအေးပါဗျာကဲကိုရောစိတ်ရောမအေးဘူးလားအေးပါဗျာကဲဒီတန်ပေါက်ကလေးမေတ္တာပို့ပြီးသိမ့်မယ်ကဲလိုက်ကြတရားနာလာကြမြားလာဝင်နေတရားနာလာကြမြားလာဝင်နေကိုအေးစိတ်အေးအေးနိုင်ပါစေကဲမအေးသေးဘူးလားခင်ဗျားတို့ကလူမွေးမို့မအေးတာအောက်ကလူတွေဆောင်ချုံနေပြီကျုပ်မြင်သားပဲအဲ့ဒါကျုပ်ဟောလို့အေးတာမဟုတ်ဘူးသူကသူဥဒုအေးတာကျုပ်ကအသားယူပြောတာဟာဟုတ်တော့လားအဲ့ဒါတော့တောင်းတော့ချုံပါဘူးလားအဲ့ဒါကိုအေးတာလေခုလောဘဒေါသဆွဲတနာတွေအေးတာဟောတာသိထားကိုကနဲ့ရောမယူနဲ့ဦးနော်ရောယူဝအမွေမပြတ်ပဲဖြစ်နေဦးအဲ့တော့သိထားပါကဲလိုက်ကြတရားနာလာကြမြားလာဝင်နေကိုအေးစိတ်အေးအေးနိုင်ပါစေအေးရာအေးကြောင်းဤပေါင်းစုံပေသိမြင်ကြဓမ္မအမြဲကြီးကဲခဏဓမ္မအမြဲကြီးတိုက်ကျွေးပြီးတော့တို့ပြိဿကြီးပြီးပါပြီဒွါရသမအချိန်မြောက်ပေါ့နော်ယနေ့1360နဲ့4ခုနှစ်ပဲနော်1360နဲ့4ခုနှစ်နတော်လာဇန်9ရက်နေ့ညတွင်တို့မုံရွာမြို့မူလခေါ်လဲတန်းရကိုရရငယ်ရကွက်လို့ပြောင်းထားပါပြီရငယ်ရောက်နာယခုတိရှိသောနော်ငင်းငယ်ရေးကြောင်းတိုက်ဝိမု ക്തി သင်္ဘောဓမ္မယုံကြီး၌ဒါမို့ဒီကဆရာတော်လေးဗရဏနာယကဦးကွန်းနေညနော်ဗရဏကွန်းနေညပေါ့ခုကဗရဏသုံးတာကိုသူကတည်းမသုံးဗရဏကွန်းနေညအဲ့ဒါမထေဦးဆောင်လျက်မုံရွာမြို့ကသာသနာအကျိုးတော်ဆောင်ကြီးတွေဝေယဝဆအကျိုးတော်ဆောင်ကြီးတွေကလည်းစေနာသရာတရားထက်သန်စွာနဲ့တကွာနော်အလုံးစုပေါင်းညီညာစွာနဲ့ကျင့်ပါအပ်သောဝိမု ക്തി အမြိုက်တရားတော်များကြီးကိုမမိတ်မသုံးယုံယုံကြည်ကြည်ပြီးနာကြားကြတဲ့ဓမ္မသုဏပစ္စယတတ္တိဟုံကြောင့်ဝါယနေ့ဟောကြားပြအပ်အပ်သောဓာတုခန္ဓောဗမသုတ်တန်ဒေသနာကိုဟုတ်မှန်စွာနာကြားကြရသောဓမ္မသုဏပစ္စယတတ္တိအဟုံကြောင့်ဖယားပစ္စေကဗုဒ္ဓယန္တာအရိယာသူတော်ကောင်းတို့ကိန်းအောင်မွေလျောစံပြောရာဖြစ်သောဝိမု ക്തി အမြိုက်နိဗ္ဗာန်သို့မပင်မပန်းပဲယခုပြုအပ်သောဒါနစခန်းနေပေါ့ဗျာခုကစခန်းမပိုင်ရင်ကတွင်ညာပြည်တာပုဂ္ဂိုလ်ဒ
သီလစခန်းဘာဝနာစခန်းမှာနိဗ္ဗာန်သို့ဖြောက်တန်းစွာတက်လန်းနိုင်ကြပါစေကုန်သတည်း